တနင်္သာရီတိုင်းဒေသကြီးတဝဲမှာတရင်ကျွန်းလာပြည်နေဖြစ်တဲ့အောက်တိုဘာ29ရက်နေ့ကတဝဲရိုးရာသပိတ်မျိုးပွဲတော်ပြုလုပ်ခဲ့ပါတယ်။တဝဲရိုးရာသပိတ်မျိုးပွဲတော်ဖွင့်ပွဲအခမ်းအနားကိုအောက်တိုဘာ29ရက်နေ့တရင်ကျွန်းလာပြည်နေကတဝဲမြို့စိတ်ကန်းသာလန်ပြည်သူ့အပန်းဖြေရင်ပြင်သဲခွေးမှာကျင်းပခဲ့တယ်လို့သိရပါတယ်။တဝဲရိုးရာသပိတ်မျိုးပွဲတော်မှာအရှင်ဥပဂௌဒမထေရမြတ်ကိုသပိတ်မျိုးပြီးဆုံးဆက်ကတ်တာမိဘုံပြန်ငယ်တွေလွတ်တင်တာတဝဲရိုးရာရင်ကျေးမှုအကအဖွဲ့တွေကတန်းကျွတ်သပိတ်မျိုးအကရန်အကတဝဲရိုးရာအိုးစီအဖွဲအကသပိတ်မျိုးအကစိုးပန်မမိမိဝေးအကတွေနဲ့တီးဆိုဖျော်ဖြေခဲ့တယ်လို့သိရပါတယ်။တဝဲရိုးရာသပိတ်မျိုးပွဲတော်မှာတရင်ကျွတ်ကာလာနဲ့အတူထင်ရှားတဲ့ပွဲတော်တစ်ခုဖြစ်ပြီးပွဲတော်မှာမိဘုံပြန်ငယ်အလုံးရေ900လွတ်တင်ခဲ့တယ်လို့သိရပါတယ်။